တွေကိုအများစုကိုတော့ပထောင်လူမျိုးလိုပဲတည်ကြတယ်ကျမတို့ကတော့ကျမတို့ကယန်းလူမျိုးပထောင်လို့ခေါ်တာလည်းမကြိုက်ဘူးကယန်းလူမျိုးကကယန်းလူမျိုးပဲပထောင်ဆိုတာလူမျိုးစုမဟုတ်ဘူးရှီခေကခေါ်ရှမ်းခေါ်လာတဲ့အခေါ်ဝန်တစ်ခုပဲကြီးပတ်တယ်လို့အသေးပဲရပါတယ်ဒီကျမတို့စတူကတော့ตัวนังกาเยก้องหลูမျိုးပေါ့ตัวကนังกาก้องหลูမျိုးตัดထောင်လေးဆိုတော့တို့ကသဘောချချရလေပြီးတော့ကျမတို့ရလက်ဘင်းခါကြတော့လက်ဘင်းတစ်စိမ့်ဆိုပြီးတူရဲ့นังกาရဲ့လက်ဘင်းနဲ့ဟာလာတယ်ဆိုပြီးတော့တို့ပုံစံလေးတွေကိုယူပြီးတော့ပြင်ဆင်ကြတာပေါ့ကျမတို့ជីကွင်းကိုမပတ်ပြအောင်ကလေးတွေလူကြီးတွေအကုန်လုံးပြန်ပြီးတော့ထိမ့်သိမ့်ကြဖို့ကျမတို့ကရလူမျိုးအားလုံးကိုမဆီချင်တယ်လူကြီးလူငယ်အားလုံးជីကွင်းကိုပတ်ဆီချင်တယ်ဒီလိုជីကွင်းပတ်ချင်အဖြစ်ကျမတို့ကရရိုးရာကိုထိမ့်သိမ့်ရာရောက်ပါတယ်အကယ်၍ជីကွင်းပတ်တလင်းကိုမထိမ့်သိမ့်ဘူးဆိုရင်တနည်းတစ်ချင်ကြရင်ကျမတို့ကရလူမျိုးတွေကပပျောက်သွားနိုင်တာပေါ့ရှင်好了你看我这个小贝